ตาเดียวเนี่ยเดี๋ยวเดี๋ยวเนี่ยพี่มาทําให้เนี่ยอะหลุอะไรอ่ะงูอ่ะตะผักก็เลยชูทิ้งไล่ไปสิก็จริงๆแล้ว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 จริ
ခုလိုတက်မတော်ဘက်ကရင်ကျွန်တော်မီယာတွေကိုအခုလိုမျိုးဘယ်လိုခေါ်လဲသူတို့ဆွဆွဲတဲ့ဟိုနေတရားဆွဲဆိုတာနဲ့ပတ်သက်ပြီးအမှုရုပ်သိမ်းတဲ့ဥစ္စာရောရောင်းဝမ်းသာစရာပေါ့ဗျာအဲဆိုကျွန်တော်တို့ကကျွန်တော်တို့အလုပ်ကိုလုပ်ပြီးတော့မှဒါမတရားသဖြင့်ဒါထောင်ထဲမှာနေခဲ့ရတာဟုတ်အခုလိုသူတို့ဘက်ကရင်အဲ့လိုဖြစ်လာတဲ့အတွက်ကျွန်တော်လည်းရောင်းကိုချိုးဆိုပါတယ်ဝမ်းသာပါတယ်ဗျာโหโหเดี๋ยวละทุบไล่ป่ะล่ะลาแกไล่ป่ะล่ะเนี่ยไม่เอาหรอกลาไล่ลาไล่กะลีนี่จูกันละเข้ากันเออจูกันจูเออแล้วโยนออกมาเนี่ยดูโหตะไหนกูอ่ะเนี่ยคือยูเต็งปีว่าแล้วรอบไปมาโยนออกเนี่ยทุบโหลงสัน process อย่าบ่อุปริยาชื่ออ่ะเนี่ยคือดีหมู่โหอภีตผู้สมคือเอาเจ็ดไปอ่ะมั้ยไอ้เราเจอพวกนี้ชื่อยักก็တော့โหเตียซ้วยได้ปกกว่าเตียวินยูเต็งเนี่ยအမကံပြီးတယ်ဒီရက်နေ့ကိုတော့ကျွန်တော်တို့အခုကိုအပြီးပြတ်ကြားနာပြီးတော့ဒီရက်နေ့မှာဆိုလို့ရှိရင်တော့အပြီးပြတ်တရားရင်ကိုဆုံးဖြတ်မှာဖြစ်ပါတယ်ပြောရမယ်ဆိုလို့ရှိရင်တော့အမကံရရတယ်အမှုကတော့မပြတ်သေးဘူးလို့ပြောတာပေါ့နော်ဒါပေမဲ့တရားတော်ကတော့တရားတည်သွားပါဘူးဟုတ်ပါဘူးဘယ်လိုလဲနည်းနည်းကလိုက်ပါလားနည်းနည်းကလိုက်အခုလောလွတ်လာတဲ့ပုံမှာကိုကိုင်းနိုင်ပါပြီပြောချင်လဲဗျာဟောအခုလောလွတ်လာတဲ့ပုံမှာဒီတရားတော်ရဲ့တော့ဘာကြောင့်ယူသိရလဲဆိုတဲ့ဟာပြောတဲ့နေရာမှာကျွန်တော်ကြားတာပါရီဆိုဒီမိုကရေစီစနစ်ကိုတက်မတော်လည်းပေါ်ဆောင်နေတယ်ဒီမီဒီယာတွေဆိုတာလည်းအတိုင်းပြည်အကျိုးအတွက်ဆောင်နေတယ်ဒါကြောင့်မလို့ဒီအကြောင်းအကျောင်းကိုထောက်ပြီးတော့ရေစီပူပေါင်းဆောင်ဖို့အတွက်အပြုသဘောဆောင်တဲ့ချိန်ကမှုနဲ့ဒီကျွန်တော်တို့ပေါ်ဆွဲဆိုထားတဲ့စက်ကွန်တစ်ကိုယူသိတာပါလို့သူတို့ကပြောပါတယ်ခင်ဗျာအဲ့တော့ဘာပဲပြောပြောကျွန်တော်တို့ရဲ့သူ့ရဲ့ပြောဆိုချက်ရဆိုရှင်ပူပေါင်းဆောင်မှုဒန်းနေရအပြောနဲ့အတုံးကြီးပဲဆိုလို့ရှိရင်တော့ပွင့်ပြီးတော့ပြောလို့ရတာပေါ့ဗျာကျော်ကကိုယ်ကပြောချင်နေတယ်။ဟာအခုကသူတို့ပြည်ထောင်စုတော်ရဲ့ထောက်ပြတဲ့ statement ကိုနော်ဒီမှာ democracy တောင်းနေတဲ့နိုင်ငံအရာအရာကြီးကိုဟိုဘယ်လိုပြောမလဲကျွန်တော်တို့လည်းသတင်းတော်ဆိုတော့စတော့ကမန်တိုင်းဆိုတော့ကျွန်တော်တို့လည်း democracy ငါတို့နိုင်ငံလည်း democracy တောင်းနေတယ်ဆိုတော့ဟိုအတူပူပေါင်းပြီးတော့အတူတကွနော်လောက်ကြမယ်ဒါကကောင်းတဲ့လမ်းစဉ်ပဲကောင်းတဲ့လောက်ရပဲလို့မြင်နေနော်ဒါကလည်းတကယ်ဒီမိုကရေစီတွားနေတဲ့လမ်းကြောင်းကိုလုံလိုက်တာပဲလို့မြင်တယ်နော်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ပြောတာကကျွန်တော်မီဒီယာကျွန်တော်အချင်းနဲ့ကြားထဲမှာကြားတဲ့အချိန်မှာမီဒီယာတွေရဲ့အားပေးမှုနော်ပြည်သူပြည်သားတွေရဲ့အားပေးမှုနိုင်ငံကမိတ်ဆွေတွေရဲ့အားပေးမှု sorry ဟိုအားပေးမှုပေါ့နော်အားပေးတော့ဝန်ရံထောက်ခံမှုတွေမပါဘဲနဲ့ကျွန်တော်ရည်တည်နိုင်မှာအင်မတန်ခက်ခဲမှာဖြစ်ပါတယ်လူပဲဖြစ်ဖြစ်ကျွန်တော်တို့ဝန်ရံသလိုမျိုးပဲကျွန်တော်မီဒီယာလောကကိုအကယ်မြန်းဇုံတရားကျွန်တော်ရဲ့လုပ်ငန်းအဲ့ဒီကစောင်းတိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လို့ကျွန်တော်တို့လုပ်တာကိုဆက်လက်ပြီးတော့ပေါ့နော်ဒီအစိုးရမှမဟုတ်ပါဘူးဘယ်အစိုးရပဲဖြစ်ဖြစ်ဟိုကြောင်ပိတ်ပြီးတော့ခုလိုမျိုးစောင်းရခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ကဆက်လက်ပြီးတော့ရုံးကံမဲ့ဆိုတဲ့ပေါ့နော်ယက်တီချန်ပြိုးတော့ကျွန်တော်တို့ဒီမှာကျွန်တော်နမူနာရလိုက်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပေါ့နော်ဆရုလက်ကလေးလွတ်လပ်ပြီးဆိုပြပါဗျာဟုတ်ပါရဲ့ဟုတ်လက်ခုတ်ကြည့်ပါလက်ခုတ်ကြည့်ဟုတ်ပါရဲ့ဟာပြီပါဟုတ်ပါရဲ့ဟာလေးပါကိုနိုင်တယ်အတန်ပြန်ယူပါခေါ်ရလာပြီဘုရားမှာကိုအေးကြည့်ရညအမှန်လားအေး
我们这边的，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 
ကျွန်တော်ပို့ပြီလေကျွန်တော်သားရယ်အင်းသိနေတယ်သိနေတယ်အေးဒီအများကြီးသိနေတယ်ဘယ်လဲဝင်လဲကိုမလာဘူးမလာဘူးအင်းညောင်းနေအားပေးပါဆက်ပါအားပေးနေတာBack in the real world, real, much more you. Where you were missed? Yeah.All we were doing was planning how can we give you all your treats, how can we give you bread, thinking how long will we have with you when you have lunch. Okay. And now we get you all to ourselves.We have 7 cheeses and 5 peanuts. Yeah. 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 Yeah.你打不了你那你那那都你把那不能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 不哎呀你也不用你哪里不用你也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